ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August လ6ရက်ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော် Okay ဒီလေမှာတော့ကျွန်တော်ကျမကြီးတိတ်မကောင်းတဲ့အတွက် Video File နဲ့မတင်နိုင်ခဲ့တဲ့အတွက်လည်းတောင်းပန်ပါတယ်ခင်ဗျာ Okay အခုကတော့ကျွန်တော်တို့ပေါ့နော်အရင်ဆုံးခေတ္တကတင်ဆက်ထားတဲ့သတင်းလေးကျွန်တော်တို့အရင်ကြည့်လိုက်အောင်နော်ရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲမြို့မှာနောက်ဆုံးကြံနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမရ901နဲ့902တိုက်ရင်းတို့ DNL နဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိတ်သက်သိမ့်ပိုက်လိုက်ပြီးတဲ့နောက်ကြောင်မဲမြို့ထိချုပ်လိုက်တယ်နော်သိမ့်ပိုက်ရရှိသွားပြီလို့ဒေါ်လာရေးသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်အော်ကလ902ဖြစ်တဲ့မနေ့ကညပိုင်းမှာပဲကြောင်မဲမြို့ကအကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးကြံနေတဲ့ခမရ901နဲ့902တိုက်ရင်းနှစ်ခုကို DNL နဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိတ်သက်တိုက်ခိုက်သိမ့်ပိုက်လိုက်တယ်ဆိုပါတယ်အဲ့ဒီအတွက်ကြောင်မဲမြို့မှာတော့စစ်တပ်စခန်းတွေမရှိတော့ပဲစေကောင်းစီကင်းစင်နယ်မြေဖြစ်သွားပြီကြောင်မဲမြို့ကို TNL ဥဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကတိမ့်ပိုက်ရရှိသွားပြီလို့တော်လိုင်းရင်သတင်းရင်းမြစ်ကပြောထားပါတယ်လက်ရှိ2029စစ်စင်ရေးရဲ့ဒုတိယလှိုင်းမှာပဲညီတော်မဟာမိတ်သုံးဘွဲ့နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာနောင်ချိုမိုးကုတ်မိုးမိတ်နဲ့လာရှုံမြို့တွေကိုတိမ့်ပိုက်ထားပြီးနောက်မှာပဲအခုတခါကြောင်မဲမြို့ကိုပါထပ်မံတိမ့်ပိုက်ရရှိသွားပြီဖြစ်တယ်လို့သိရပါတယ်ခင်ဗျကဲကြောင်မဲမြို့ဆိုတဲ့သတင်းလေးဖြစ်ပါနော်သတင်းကောင်းပါနော်နောက်တစ်ပုတ်ကြည့်အောင်နော်တပတ်မှာတော့လာရှုမျိုးသိမ့်တိုက်ပွဲမှာဒဏ်ရာရခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့လာရှုဒုတိယခရိုင်ရဲမှူးလှမျိုးဆိုတဲ့ကော MNDAA ကစစ်ကူတာပေးခဲ့တဲ့အတွက်ပြန်လဲကျမ်းမာလာပြီလို့ MNDAA ကနေဓာတ်ပုံနဲ့တကွသတင်းထုတ်ပြန်ထားပါတယ်။လာရှုမျိုးကို MNDAA ဥဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ့်ပိုက်တဲ့အချိန်လာရှုမျိုးကနေထွက်ပြေးဖို့လုပ်နေတဲ့အဲ့ဒီစစ်ကောင်စီတပ်ကဒုတိယခရိုင်ရဲမှူးလှမျိုးဆိုတဲ့သူကရက်ကွက်တဲ့ကြောင်ဘေးမှာအမြောက်ကြီးစံထိပြီးတော့ဒဏ်ရာရသွားတဲ့အတွက်လာရှုစစ်တပ်စေယုံကိုရောက်သွားတယ်ဆိုပါလေ။အဲ့ဒီနောက်မဟာမိတ်ပူးပေါင်းတပ်တွေကလာရှုရမခတိုင်းစစ်ဌာနချုပ်ကိုနယ်မြေရှင်းနေတဲ့အချိန်စစ်စေယုံကနေအလံဖြူထောင်လက်နက်ချလာတဲ့အထက်မှာအဲ့ဒီခရိုင်ရဲမှူးလှမျိုးဆိုတဲ့သူပါဒဏ်ရာတွေနဲ့ပါလာတဲ့အတွက်အလင်းဝင်လာတဲ့ဒဏ်ရာရစစ်သားတွေစစ်သုံးဘန်းတွေမီတူ MNDAA တပ်တွေကအကုန်လုံးကိုစေကူတာပေးခဲ့ရမှာ။အခုတော့အဲ့ဒီလာရှုဒုတိယခရိုင်ရဲမှူးလှမျိုးဆိုတဲ့သူလည်းပြန်လဲကျမ်းမာလာပြီလို့ MNDAA ကနေတပ်ပုံတွေနဲ့တကွသတင်းထုတ်ပြန်ထားပါလိမ့်မယ်။ကဲဟောဒါရေမူလာတော့တတိယပြန်ပါလေအကျံဖတ်စစ်တကပြန်ပြီးဖန်စီထောင်ချထားတဲ့ပြည်တရေးဝန်ကြီးဟောင်းစိုးထွတ်ရဲ့တရုတ်ကမ္ပဏီနဲ့ပူးပေါင်းထုတ်လုပ်တက်ဆင်ခဲ့တဲ့ drone tasie drone gat တွေဟာတော်လိုင်းရေးတပ်တွေရဲ့ drone တွေကိုတားဆီးနိုင်ခြင်းမရှိဘူးလို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ကဲနော်အဲ့ဒီပြည်တရေးဝန်ကြီးဟောင်းစိုးထွတ်ဆိုသူဟာနိုင်ငံတော်ကစစ်ကောင်စီရဲ့ဌာနဆိုင်ရာရုံတွေကုံတွေရေးစခန်းတွေရဲစခန်းတွေအပြင်ဂိတ်စခန်းတွေထွေအုပ်ရုံတွေမှာပါ drone tasie drone gat တွေကိုတရုတ်ကမ္ပဏီနဲ့ပူးပေါင်းပြီးတော့ drone တင်တာ project တွေသူကိုယ်တိုင်ယူပြီးတက်ဆင်ခဲ့ပြီမဲ့အဲ့ဒီ drone tasie drone gat တွေဟာတော်လိုင်းရေးတပ်တွေရဲ့ drone တွေကိုလုံးဝတားဆီးနိုင်ခြင်းမရှိတာကိုလည်းစစ်ဆေးတွေ့ရှိရတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်ဒီပြည်ရေးဝန်ကြီးအောင်ဆွတ်ထုတ်ကဖျဲသီးဖြစ်မလားဒီတရုတ်ကုမ္ပဏီကပဲဖျဲသီးဖြစ်မလားတော့မသိဘူးနော်တခုတရုတ်ကတော့ဖျဲသီးဖြစ်မှာသိကြတယ်နော်လက်ရှိမှာတော့အဲ့ဒီပြည်ရေးဝန်ကြီးအောင်ဆွတ်ထုတ်ကိုအကြမ်းဖက် Mail Online ကယာဒုကနေထုတ်ပယ်ထားတဲ့အပြင်2023ခုနှစ်ကပဲထောင်တန်း9နှစ်ချမှတ်ထားပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါမန္တလေးမြို့မှာတော့အကျံဖတ်စစ်တပ်အတွက်တပ်သားတွေစုဆောင်းပေးနေလို့စစ်တပ်ကအရန်သဘောကျတဲ့စစ်ကောင်စီခန့်မေဂဂီရိရက်ကွက်အုပ်ချုပ်ရေးမှူးဖြိုးတန်တာအောင်နဲ့ညီမပြစ်သူတို့နှစ်ဦးပြစ်ခတ်ခံရပြီးညီနဦးလုံးပွေကုန်ကြပြီလို့မန္တလေးမြို့နယ်ပြည်သူတို့ရဲ့ပြောဆိုခြင်းနဲ့စစ်တပ် lobby telegram တွေရဲ့ဖော်ပြချက်အရသိရပါတယ်ဒီကနေ့ဩဂုတ်လ6ရက်နေ့မနက်9:00နာရီဝန်းကျင်လောက်ကပဲမန္တလေးမြို့အောင်မြေတာဇံမြို့နယ်ကမေဂဂီရိရက်ကွက်18လမ်း82လမ်းတောင်မှာအကျံဖတ်စစ်တပ်အတွက်တပ်သားတွေလိုက်လံစုဆောင်းပေးနေသူမေဂဂီရိရက်ကွက်အုပ်ချုပ်ရေးမှူးဖြိုးတန်တာအောင်နဲ့ညီမပြစ်သူခင်ဖုံးစုဆိုသူတို့နှစ်ဦးကိုဆိုင်ငယ်နဲ့တဏ္ဍာမတချို့ကနေပြစ်ခတ်ရှင်းလင်းသွားပြီးနှစ်ဦးလုံးနေရာမှာတည်းပွန့်ချင်းမိကိုသေကုန်ကြတယ်လို့ဆိုပါတယ်အဲ့ဒီမေဂဂီရိရက်ကွက်အုပ်ကြီးမှဖြိုးတန်တာအောင်ဆိုတဲ့သူကအကျံဖတ်စစ်တပ်အတွက်တပ်သားတွေလိုက်လံစုဆောင်းတဲ့နေရာမှာသူရက်ကွက်မာတယ်မဟုတ်ပဲအောင်မြေတာဇံမြို့နယ်မှာပါအုပ်စုဖွဲ့လူစုပြီးတပ်သားအစ်စ်တွေလိုက်စုဓာတွေလူငယ်တွေကိုဖမ်းဆီးတာတွေမှာရှေ့ဆုံးကနေအာကျုံမန်တက်ပါဝင်ခဲ့တဲ့သူဖြစ်တဲ့အတွက်စစ်တပ်ကအရန်သဘောကျတဲ့သူဖြစ်တယ်လို့အခုတော့သိပြီလို့အောင်မြေတာဇံမြို့နယ်ပြည်သူတို့ကပြောထားပါလေအဲ့ဒီအုပ်ကြီးမှဖြိုးတန်တာအောင်ဆိုသူတို့ညီမနှစ်ဦးပြစ်ခတ်ရှင်းလင်းခံရပြီးတဲ့နောက်မှာပဲအကြမ်းဖက်စစ်ကောင်စီတပ်ကမန္တလေးနဲ့အောင်မြေတာဇံမြို့နယ်မှာစစ်ဆင်မှုတွေလှုပ်ဆောင်နေပြီး CCTV မှတ်တမ်းတွေလည်းလိုက်တောင်းနေသလိုလက်ရှိကလည်းမန္တလေးမြို့ကိုတော်လိုင်းရေးတပ်တွေဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်စစ်ကောင်စီကမန္တလေးမြို့မှာလုံခြုံရေးတွေတုံ့မြင့်ပြီးအထူးတင်းကျပ်ထားတယ်လို့လည်းသိရပါပါခင်ဗျ။ကဲဒါတော့ကိတ္တကတင်ဆက်ထားတဲ့သတင်းတွေဖြစ်ပါနော်။
Okay, nampak dengan itu juga ramah, no? Aku pintu tolong itu pergi ya. Mana itu time malu lo, piung itu time malu lo, pin, mana? Mana itu time boleh? Yang sedang ni pihah bida mana? Air ram, cawsuru pun mama, no? Di piung ni lama lah, mana lama lah tu piang piang ni dah cini pihah, no? Ira tu bahari pihah dicara cuci dah, no? Tapi di Malaysia ni dah jima so, eh, jenuh dibuka singgu Maria tapi jemu apa? Air jom aja, no? Time boleh pihah ni le. Tapi jenuh nausung dia lah, ka? Di acapa temari ka? Di singgung beri ada begini mobil, air itu jauh terus sapi maturo, jenar dia, jenar dia macam mana ni, siapa orang mianan jual lemusi, no, dah jenar lu siapa orang jenar mianan jual lemusi lain, siapa dah jenar lu yang siapa dari mana, kau pernah apa, kalau di bawah malu jenar lu, dah siapa mianan jual lebar, air itu jenar kolen macam dia di kolen ni senar dia di bila sejauh ni pampi lor di piung ni area time, terus air itu type busi dia, air itu type busi dia, lo Taka di sini aja jono dolly kain ni. Jono yang si lade biru fani aja tu jono cizan ni bayau ni, cizan ni lana di bayau ni. Bayau ni, jono tu lesi tu pada ini area masuk, area masuk ni di Yuji ni mai belu dia ni. Yuji ni mai belu dia ni. Yuji ni kat rupa di kaya ni mah tua bijo jono rupa sebenarnya tua dina pak pakui bisi tua dina rupa legend api ni, wabah setengah legend api ni kah mah di Malaysia ni rupa tu di Malaysia dah kah ni betul terara. Tapi kalau lesi mah tu di pada ini area ni mah tu lana kaya susah muli lalu dia ni. Kalau elu cini rosi, jadi mana bayar di mana lima so, mana lima mahal om lima ni, tak tu jaga mana tak tu ni macam tu, pakai di adam mumpau tu ada, adam mumpau ada, mumpau ada ni aga di mana tak tu area macam ni, sekarang siapa nak makan sahul yang ni beli macam tu adam mumpau ada. Okay, dah mana itu dah cincang ni bisa tu boleh, no? Tanlemo naujang aga di ojo imu tu tak boleh si lu dia le. Mewah jono mahamie lu tiar eh mahamie mewah, tanah mau naik aku, air ia ucu ibu tu tak fusi eh, abis jono air mama jono tejen lu nada yono air nasa sere ni aga mewah ini lu cari duri, tapi lu thokan duri ucu ibu tak fusi lu tiar eh ni aga mahamie mewah, tejen aduh lu tejen mau biar tejen lu di nada yono hau mau biar air nara di tanah mau air ia mau biar air nara masih ni duri tak fusi barai eh, aduh lu ni aga aje mau tu aje kejauh Jika jangan tu aje, terus ni nanti harus ambil atau fusi lalu tiar. Kalau jangan lalu tiar agak di tiar lain mana, ho ram dia. Piung ni kalau jangan polum jauh ya. Tuh ya di pula di kolen ya di bila boleh senlawi awi soye. Lepas di Malaysia mah tu lana dia jauh, ciri bah jauh ni. To lana dia ciri ya, cawlawi sura dah cemui jono tak kaya ni dah pih. Lepas ya jangan lalu di Malaysia ni dah jii. Malaysia, tapi ini area bagus jono, yang awang saya ni awak. Kalau lagi awang saya mana ni agak jono, pada ini mula bagus awang saya ame, piung ini mula bagus awang saya ame. Kalau macam ini apa macam jono di piung ni kalau dekai jono di yang ini jono guru saya biji ame ni lah. Di mana jono soi si agak ni lu jono mampu bawa yang guru saya ame lu jono piu jemari. Nampak jono acapa temari kah jauh ni bi. Acapa temari jono jauh ni babi. Acapa temari di mana lim biu lemah. Acapa temari jauh ni bi sura, soi ni ulat pe. Madu pungan mewujud ni jauh ni babi, jauh dia luar tu dia tidak ganti bersih bal, atau tidak ganti jauh ni. Mana mewujud mah jauh ni, di kat tu dia cikgu ni apa tu ini mewujud ni mah cikgu ni luti aje. Kalau di sini apa tu beliau dah lom nyonya dapat ni, bahai lom lewo ya, bahai lom lewo. Kalau pihak tata lom naik bulan, luar pihak tata malu naik no, jadu malu aku ya. Okay, dah lor, no, joso ke hari di piung ni mana ni mah di ujir jauh ni, cini pih bal, no. Ela tu pure itu yang orang pakai pun, no, joso pure ni. Lekir lepo, no. Aku dah mimpi pure biasa, review dia, tapi macam apa? Tapi kan orang tidak cara, no. Tu pure review ni mana mian, no. Suara mian, no. Hobi jono nauta, no. Di mana bapa jiu, no. Suara ni di selalu bijak biru fan jono tuai mahu reaction uji lah, no. Macam apa? Macam tahun yang tu pergi, tu macam jadi mah. Ni macam orang kahwin tak kah pesi ni de. Dulu kerja ni de suki susu dah ule, dia macam pesi bal. Tak kau mewah, nampak si kuni pasi mau cikang ubur dia. Kuka kuba ucuka di daya mewah barai. Nengan jadah mewah, wanita mewah lu cimu. Soya ya tiawan lu tong lu ni kumpul zaman ni dah. Sama ya mewah di dah pesi barai. Jekinga tiawan wujud ni tengah jadi tu mian ni pada seni ni tu mian kubang biru. Jepang ko orang ni lembu, langsam mewah mian ni tiawan lu ngah di ku lu sang kejap. Nangan orang suami ni, air di dua tiang monitah diri ni, pada seni diri gua, yuyen, terbang berjin,
နင်းနင်းချင်းတွေကိုလည်းပြက်ပြက်တတဆောက်ရခဲ့ပြီးဖြစ်ပါတယ်ဒီခုချိန်မှာလည်းတရားမတူနဲ့ပေါင်းတဲ့ကောင်တွေအတွက်စစ်ဘိုလ်ချုပ်တွေကြီးပဲကြားဖြန့်လောက်တာဘိန်းရောင်းတာဆေးပြားရောင်းတာအဲ့လာရှိုးလောက်ကင်မှာတီတူးစစ်ဆိုတဲ့ကောင်တွေကြီးပဲငင်းမယ်ဆိုရင်မက်ဆန်ဂျာလာဟိုင်းလိုက်ရှင်းတယ်တော့ဟာလို့ထုတ်လို့နီးမနဲ့ကြီးဘူရုံနေထိုင်ရန်ခွင့်ပြုထားတဲ့နိုင်ငံသားများမရှိကြောင်းပြောကြလို့ပါတယ်ကောင်ကျသူအဖွဲ့ရည်တွေနဲ့အခုချိန်ကမှဖြစ်ကုတ်ကိုအဲစင်းစစ်မယ်မရောက်လိုက်တရင်မှန်တိကျင်မက်ဆန်ဂျာလာဟိုင်းလိုက်ပေါ့ကြည်ကြည်ဝေးနေမပြောတော့လေကြောင်မဲ့နောင်ချူတီသားများမှရှိတဲ့တတ်မတော်လူကြီးတက်စကားတွေကိုအင်းအားအလုံးရင်းနဲ့အပြင်းထန်တက်ခဲ့လက်ရှိနေပါတယ်။ဒါကြောင့်သူတို့ရဲ့လေးရများနဲ့ထုတ်ပြန်ချက်များကိုမှန်ကန်စွာခွဲခြားရှုမြင်ဖို့ဝမ်းမွန်းဆန့်ကျင်ကြဖို့လည်းအရေးကြီးပါတယ်။ခေတောင်ကျသူဖွဲ့ဆိုရင်လည်းရောက်မင်းနဲ့မင်းစစ်တပ်ကိုတနိုင်ငံလုံးမယုံဘူး။တနိုင်ငံလုံးမင်းလုံးသမျှကိုမယုံတာ။မင်းစစ်တပ်အကောင်ကြီးလုံးသမျှကိုမယုံတာ။သူများကသွားပြီးဆန့်ကျင်ဖို့တွေပါမပြောနဲ့ငါ။ဥပမာတပြေပန်းနေနဲ့တနိုင်ငံလုံးကြုံနေတာ။နော်ဖေးပုံလေးပါလေတုံးတိကျင်မက်ဆန်ဂျာလာဒါတော့23ခုနှစ်ဒူမာလ23ရင်းနေမှာပဲရခိုင်ပြည်နယ်နေချောက်ဆောက်ရေကင်းစခန်းငယ်တခုဖြစ်တဲ့ဒုံပတ်ရေကင်းစခန်းကိုဝင်ရောက်စီးနင်းတက်ခဲ့ခြင်းနဲ့ရခိုင်ပြည်နယ်တွင်မတီမညီမှုတွေဖြစ်အောင်စတဲ့ဖန်တီးခဲ့ပါတယ်အဲဒီနောက်ရခိုင်ပြည်နယ်မြောက်ဘက်မှာရှိတဲ့နေမင်းလူကြီးဆော့ဘတ်တွေတဲ့လူကြီးစခန်းတွေတက်စခန်းတွေကိုတက်ခိုက်ပြီးဒေသကပြည်သူတွေရဲ့လူမှုစည်းဝါးဘဝများပညာရေးကျန်းမာရေးစတဲ့ကဏ္ဍစုအစုံကိုဖိစီးခဲ့ကြပါတယ်။ဒါကြောင့်လဲဒေသခံပြည်သူများအနေနဲ့ရန်ကုန်မြေပြည်တော်နဲ့အခြားမြို့တွေကိုတိုက်ပွဲရှောင်များဖြင့်တင်းချောင်ထွက်ပြေးခဲ့ကြပါတယ်။ယခုချိန်မှာရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့ဝဒေသမကဒီကြီးအေးချမ်းစွာနေထိုင်လူတွေရခိုင်ပြည်နယ်တောင်ပိုင်းရှိမြို့များကိုလည်းအပြင်းထန်တက်ခတ်လေးရှိတာကိုတွေ့ရပါတယ်။အပြည်နယ်လုံးသိမ့်ပါ။အခုလက်ရှိအခြေအနေကစစ်တွေနဲ့အမ်းပဲကြံတော့တယ်မင်းအစ်စစ်ထံတော်ကြောင့်ကြာရင်ရခိုင်ပြည်နယ်ကိုတိမ့်မှာအရခတ်တတော်ကြီးကတိမ့်မှာတခါတည်းအသိပေးလိုက်ဗီဒီယိုလဲလာကြည့်ဦးအကယ်၍မှမင်းအောင်လိုက်ဒီဗီဒီယိုကိုကြည့်ပြခဲ့ရင်ဖတ်လို့ရအောင်အော်မကောမတီရေးပေးဦးသတင်းမှန်သိချင်ရင်မင်းအောင်လိုက်မက်ဆေ့ချ်အောင်လာရခိုင်ပြည်နယ်မှာရခိုင်လူမျိုးသား90ရခိုင်တို့နေထိုင်ကြကြောင်းဒီအဖွဲ့ခေါင်းဆောင်များရဲ့လွတ်ရများဟာကိုလူမျိုးကိုကိုပြန်ဖြစ်စီနေသလိုဖြစ်နေတာလည်းတွေ့ရပါတယ်မင်းတို့ကမင်းတို့ကတိဆောက်ပေးနေတာပါအဲ့ဒါလိုနေလေမိမိဒီသက်တွေတန်တဲ့တင်းချင်းအေဂျင့်စီပို့တဲ့ဒေသခံပြည်သူများနဲ့ပူးပေါင်းပြီးဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ်ဘလားတွေကရန်အဖွဲ့ဆိုရင်လဲဘလို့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 ဒေသခံကပူးပေါင်းပြီးရခိုင်ပြည်နယ်ကိုတောင်ပြတ်သွားမှာနှစ်မျိုးပဲကျန်တော့နှစ်မျိုးတော့ချိန်ပြေးကောက်စားလိုက်လို့ရတယ်ဒီကြီးလေးရေနေပြောမင်းတို့ဝိုင်းချင်းနေနေပြီမင်းအောင်လိုက်မင်းအောက်ကကောင်းနေသတင်းမှန်လေးပါလေတေချာစုံငန်းကိုင်းအောင်မင်းကိုဝိုင်းချင်းထဲနေပြီဟမ်ပြောတာတခုမှမမှန်ဘူးဟမ်2021ခုနှစ်လောက်ကတည်းကဇကန်းနေဒေသကြီးထက်ပိုင်းမှာရှိတဲ့ PDF အမေကန်အချမ်းဖက်ဓမ္မများကိုလည်းတက်ဆင်ပေးတာတွေအချမ်းဖက်စစ်တင်နိုင်ပေးတာတွေကိုလှုပ်ဆောင်လာခဲ့ပြီးနေမင်းမရင်မသက်ဖြစ်အောင်ပုံပေါ်ခဲ့ကြပါဇကန်းနေဒေသကြီးနဲ့နေမီမနေမြက်ပြတော့ပုံပေါ်တော့မဟုတ်စကိုင်းတိုင်းတိုင်းလုံးတော်လန်နေတာမကွေးတိုင်းတိုင်းလုံးတော်လန်နေတာဖတ်စစ်တက်ကိုစစ်ခွေးတင်းချိုင်းစကိုင်းတိုင်းကိုကျွေးတော်ပြီးတော့တိုက်နေတာမလားသတင်းမှန်သိချင်မက်ဆန်ဂျာကိုလာဟိုင်းလိုက်ဆက်ဆက်နေမြန်မာမှာလေ PDF အမိကအချက်ဖတ်ဖို့တည်းရဲ့ပြည်သူ့အသက်အိုးအိမ်နဲ့မြို့အများဖြစ်စီနေမှုရဲ့အဓိကအရင်းမြစ်ဟာ KIA အဖွဲ့ကြောင့်ဖြစ်ကြောင်းတွေ့ရှိရပါတယ် KIA အကဲကိုကြောက်ကမှာပါအဲအနောက်ကြီးဒါပြေ2024ခုနှစ်မလကတည်းကကချင်ပြည်နယ်တွင်းမှာရှိတဲ့လူကြီးတက်စကားများနဲ့မြို့ရများကိုလည်းအင်အားသုံးတက်ခဲ့လာတာကိုလည်းတွေ့ရပါတယ်ဒါပြေ CNF အဖွဲ့ဆိုရင်လည်း CNF PDF အမေရိကန်အကြမ်းဖက်အဖွဲ့တွေနဲ့ပူးပေါင်းပြီးတော့ချင်းပြည်နယ်တွင်းမှာတက်ကွက်များဖော်ဆောင်လာတဲ့အတွက်ချင်းပြည်နယ်တွင်းမှာရှိတဲ့ပြည်ညီအေးချမ်းစွာနေထိုင်လူ့ကန်စားတောက်နေကြတဲ့တိုင်းဒေသပြည်သူတွေရဲ့ဒီမှုစီဘွားဘွားများထိကဲ့ညံ့တဲ့ပျက်စီးခဲ့ရပြီးဖလန်းမတူပြီးလိုင်လင်းပြီးမြင့်တက်ထန်တလန်ဆတဲ့မြို့ဝများထိကဲ့ပျက်စီးစေရလို့လည်းတွေ့မြင်ရပါတယ်။အလားတူကရင်ယူဖွဲ့မှာအချို့ခေါင်းဆောင်များဟာဆိုရင်လေသူတို့ဟာတနင်္ဂနွေလိုပြစ်ခတ်တက်ခတ်မှုရစဲသဘောတူစာချုပ် NCA ကို
ဲ့မှာယူထူထားတဲ့အဖွဲ့ဖြစ်တော်လည်းပဲသဘောတူညီချက်တွေကိုဖောက်ပြတာတော့လည်းတွေ့ရပါတယ်ဟုတ်ခုသူပြောနေတာနော်ရခိုင်နဲ့လည်းဖြစ်တယ်ကချင်နဲ့လည်းဖြစ်တယ်သခိုင်းနဲ့လည်းဖြစ်တယ် MNDA နဲ့လည်းဖြစ်တယ် TNL နဲ့လည်းဖြစ်တယ်သူအခုဒီပြောတာကနော် KNU နဲ့လည်းဖြစ်တယ်ဩတတိုင်းပြည်လုံးနဲ့သူနဲ့ဖြစ်နေတာဟုတ်သူမှန်နေသေးတယ်ဟောမာလာဝါဟွန်းသူတို့ကပီဒီအအမိကအကြမ်းဖက်အဖွဲ့တွေကိုအကြမ်းဖက်တင်တာများတင်ကြလေ့ကျင့်ပေးတာတွေတက်တဲ့များတက်ဆင်ပေးတာတွေကိုပြုလုပ်ခဲ့ပြီးတော့မှဂင်းပြည်နယ်အတွင်းမှာရှိတဲ့လူကြွေးစခန်းတွေမိဘတွေကိုလည်းအင်အားတို့တက်ခဲ့ခြင်းပါလုဆောင်လက်ခဲ့ကြပါတယ်မတားခင်သူကနေဒီစမှာပါလီတို့ကဂင်းဒီပြည်နယ်လုံးသိမ့်မှာနော်ဥမာစောချစ်သူဆိုတဲ့ကောင်ခံနေလို့မင်းမွေးလာတဲ့ခေါက်ခံနေလို့နှမို့ဆိုကုန်ပြီနော်အဲအဲကိစ္စလည်းနောက်မှရှင်းမယ်ခဏနေကုန်သတင်းမှန်သိရင် message လာခိုင်းလိုက်မင်းအောင်လာနော်ဟုတ်လားတည့်နေမှာဆိုရင်ကော်ကရီမြို့တော့24ခုနဲ့ AB 9ရဲ့နေမှာဆိုရင်သင်္ကန်းညီတော်မြို့နဲ့ AB 10ရဲ့နေမှာမြောက်ရီမြို့တို့ကိုတက်ခတ်ခဲ့တာတွေ့ရပါတယ် KNU ဖွဲ့ရဲ့အကြမ်းဖက်တက်ခတ်မှုတွေကြောင့်ဒေသခံပြည်သူလူထုရဲ့လူမှုစည်းဝါးဘဝများများစွာထိခိုက်ညံ့တာပျက်စီးခဲ့ရပါတယ်ဒါပြင်မြန်မာပြည်သူလူထုအားထားနေရတဲ့ရဲစက်ကုံသွေးလမ်းကြောင်းများပြည်စုရဆင်းခဲ့ရပြီးပြည်သူလူထုနဲ့နိုင်ငံအတွက်များစွာညှင့်နှက်ခဲ့ပါတယ်။ဒါတွေကိုဒုရွတ်တပ်ဖွဲ့ဝင်များနဲ့မိဖွဲ့အဖွဲ့အစည်းတွေကဒေသတွင်းအများဆုံးတည်ငြိမ်အေးချမ်းမှုရရှိအောင်ဆက်လက်ကြိုးပမ်းဆောင်ရွက်လက်ရှိနေပါတယ်။ဒါရှိမှလည်းကင်းရင်ယူနေနဲ့တမဟာ1 3 5သုံးခုပူပေါင်းပြီးစစ်တမ်းမြစ်တဝိုက်မှာတက်ကွန်များပေါ်ဆောင်နိုင်ဖို့အတွက်ရရှိကရင်ယူဥက္ကရာနဲ့စီးဥစည်းရုပ်တို့ကပူပေါ်ကြောင့်စီးတဲ့ရှိတယ်ဆိုတဲ့သတင်းတွေကိုလည်းရရှိထားပါတယ်။ကြားရနော် KNU စော်တော့မယ်နော်တမ1 3 5ဦးဆောင်ပြီးတော့မင်းအွန်လိုင်းမင်း KNU ထလာရင်တော့မင်းအမွေးကျုပ်ပြီးခေါင်းမွေးပါပြောင်ပြီးတော့ဗမာပြည်အထက်ပိုင်းတစ်ခုလို့မန္တလေးပြီးသွားပြီပြီးသွားပြီနော်သခိုင်းမကွေး easy ကရင်မွန်တင်းသာကြီးထွက်လာရင်ပြေးဖို့ပြင်တာ KNPP KNDF ဖွင့်နေပတ်သက်ပြီးဟုတ်ကဲ့ KNDF KNPP KNDF တောင်ကျောက်သူအဖွဲ့တွေဟာ2023ခုနှစ်နိုဝင်ဘာလ17ရက်နေ့မှာကြရိုက်ပြည်နယ်ဒရဂွန်မြို့ကိုအလုံးရင်းနဲ့ဝေရောက်တက်ခတ်ခဲ့တာရှိပါတယ်ဟုတ်ပါ KNPP KNDF အဖွဲ့ရဲ့အချက်ပဲတွေ့ရတူကိုမလိုလားတဲ့ဒီသက်ကပြည်သူတွေရဲ့သတင်းပို့မှုတွေကြောင့် KNPP KNDF တောင်ကျောက်သူအဖွဲ့များကိုလည်းချင်းမုန်နိုင်ခဲ့ပါလေတက်မတော်ပါဝင်ချင်းမုန်နိုင်ခဲ့ပါလေတိုက်ကောတစ်ခုပဲကျန်တော့ကျန်တာကုန်ပါပြီအပြင်းတော်မထွက်ရဲဘူးကရင်နီနဲ့လည်းသူဖြစ်တယ်ကရင်နဲ့လည်းဖြစ်တိုင်းပြည်လုံးနဲ့သူဖြစ်နေတာသူမှန်နေတော့မဲဆက်ပြောသူနားတော့အောင်မဲလူမျိုးတက်ဖွဲ့ဝင်တွေကလည်းစွန့်လွန်ဆန်စားတဲ့စိတ်တက်နေခုခိုင်တက်ခိုက်နေကြတဲ့အတွက်အချင်းကြီးရရကိုထင်းချုံနိုင်ခဲ့ပါလေစွန့်လို့စွန့်စားတဲ့စိတ်တဲ့အလံပြူတော်လက်နဲ့ကြအလင်းဝင်ပြီးတော့မလေးလေးစွန့်လို့စွန့်စားတဲ့စိတ်တဲ့မနေ့ကပဲလာရှိုးရမခမမင်းအောင်လိုက်ရေ4983ယောက်လက်နဲ့ချတယ်ကွာလောက်ကင်ဓာကဆ4000ကျော်လက်နဲ့ချတယ်ကွာအခုလပခအလဲပိုင်းတိုင်းပြေးဖို့ပြေးနေပြီနမခအပြင်ထွက်ပြီးတော့ဇင်းမွေရဲမှုသိလားအရှိတောင်တိုင်းဆိုတဲ့မော်လမြိုင်ပြောတော့ပါဦးအားကြောင်းKNBB KNDF တောင်ကျောက်သူတွေအနေနဲ့ဘယ်ကွယ်မြို့ကိုမအောင်မြင်တဲ့အခါမှာချင်းပြည်နယ်နဲ့အဆက်ဖြစ်တဲ့စီဇန်ဒီတာဘက်ကိုထိုးဖောက်ဝင်ရောက်ခဲ့ပါစီဇန်ဒီတာဟာဥကိုပံဥချုပ်ခွင့်ရဒေတာဖြစ်တဲ့အတွက်ပိုးပြည်သူစစ်များနဲ့ဒေတာကပြည်သူများကလုံးဝလက်မခံပဲရွရွချွံ့ချွံ့တိုက်ထုတ်ခဲ့တာကိုလည်းတွေ့ရှိရပါတယ်ရွရွချွံ့ချွံ့တိုက်တာငါပြောရင်မကောင်းဖြစ်တော့ကဲထားလိုက်ထားလိုက်ဒါကြောင့်လက်ရှိအချိန်မှာဘယ်ကောနဲ့စီဇန်ဒီသက်တို့မှာပြည်내ထူထွေးလုပ်ငန်းများကိုစတင်ဆောင်နေပြီလည်းဖြစ်ပါတယ်ဟုတ်ပါဟုတ်ပါကဲလို့လို့ကဲပြည်내တစ်ခုလုံးဒီခုလိုတင်းချင်းအေးချမ်းမှုအပြည့်အဝရရှိအောင်ဆက်လက်ဆောင်သွားမှာလည်းဖြစ်ပါတယ်တိုက်ကတစ်ခုပဲကျန်တော့တောင်ကျောက်သူအဖွဲ့တွေတွင်နဲ့ဒီလိုတိုက်ခတ်မှုတွေလည်းလုပ်ဆောင်တဲ့အခါမှာအဖြတ်စိတ်နဲ့ပြည်သူများများထိခိုက်စေခဲ့တယ်လို့မိဘများကိုဖြစ်စေခဲ့တာကိုလည်းတွေ့ရှိရပါတယ်ဩဟုတ်လားတိုင်းကြွားရင်းစင်လက်ပြီးတော့ဒီနေ့ညနေဒီမင်းရှိုးနေတာဖတ်မင်းစစ်တပ်မင်းအောင်လိုက်ရဲ့ PDS မင်းရှိုးခဲ့တဲ့အိမ်တလုံးမရှိသေးဘူး
လူတကားပြောတော့ဒါကြီးမင်းပြောရင်ပြောနေတော့မင်းလူတကားပြောတော့အဲ့မှမို့တော့ဒါမလုပ်နဲ့သတင်းမှန်သိချင်မက်ဆင်ဂျာလာဟိုင်းလိုက်လက်နက်ကပဋိပက္ခတဆုရှိရေးနဲ့မြန်မာနိုင်ငံပေါ်မှာသူတို့လိုချင်တဲ့လက္ခဏာမျိုးရရှိစေလိုတဲ့ပြည်ပနိုင်ငံအချို့ဟာလက်နက်ကန်တောင်းကြသူတွေနိုင်ငံရေးသဘောထားကွဲလွတ်သူတွေကအထက်ဘက်လမ်းစဉ်ဆောင်ရွက်နေကြတဲ့အဖွဲ့အစည်းတွေကိုငွေကြေးရရှိအောင်အစားအသောက်ရရှိအောင်စီးပွားရရှိအောင်လက်နက်ခရိုင်မိကြောက်ရရှိအောင်ဒီပညာများရရှိအောင်အုပ်ချုပ်ထပ်ပေါ်မှုအခွင့်အလမ်းများရရှိအောင်လုံဆောင်လည်းရှိပြီးပြည်ပမီဒီယာများကိုလည်းစိတ်ဓာတ်စစ်ဆေးလုပ်နိုင်အောင်ကူညီပေးလက်ရှိတာကိုလည်းတွေ့ရပါတယ်ဒီမြန်မာနေသားမှာရှိတဲ့ EO နေမြေအချို့မှာလက်နက်ခဲယံပြီးကျဆက်ရုံမြတ်တီထောင်ထားပြီးလက်နက်များခဲယံများဖောက်ခွဲပစ္စည်းများထုတ်လုပ်နေတာကိုလည်းသိရှိရပါတယ်အဲ့ဒီလက်နက်ဆက်ရုံတွေကထုတ်လုပ်တဲ့လက်နက်ခဲယံတွေကို PDF အမေရိကန်အကြမ်းဖက်သမားတွေနဲ့အခြား EO အဖွဲ့တွေကိုထောက်ပံ့တာတွေရောင်းချတာတွေပြုလုပ်နေတာကိုလည်းသိရှိရပါတယ်ဒိုဂျိုတပ်ဖွဲ့များကဖမ်းဆီးရပြီးတဲ့လက်နက်တွေခရဲအများစုဟာလည်းအဲ့ဒီဆဲုံများကထုတ်လုပ်တဲ့လက်နက်ခရဲများဖြစ်တာကိုလည်းတွေ့ရှိရပါတယ်။ဒီလိုလက်နက်ခရဲပြီးကြောက်ဆဲုံတွေတီထောင်နိုင်မှုဆိုတာတာမန်ချီတီနဲ့မရနိုင်ပါဘူး။ငွေကြေးအင်အားနဲ့ဤပညာအင်အားများများစွာလိုအပ်တာဖြစ်တာကြောင့်ဒီဆဲုံတွေလက်ပတ်ဖို့ငွေကြေးနဲ့ဤပညာအင်အားဘယ်နည်းကရရှိတာလဲဆိုတာကိုလည်းစစ်စစ်သွားမှလည်းဖြစ်ပါတယ်။အခုမှသိတာလား။အခုမှတရေနှိုးတာလေးနေပြတော့ဘူးဟာဟာဟာမနက်ငါတော်မတီသားမှာရှိတဲ့လက်နက်ကင်ဖွဲ့များကင်ဆောင်နေတဲ့လက်နက်များဟာဆိုရင်လဲထိုင်းမြန်မာနယ်စပ်မှန်ကူလမ်းကြောင်းကနေတင်သွင်းလာတဲ့လက်နက်များပဲဖြစ်ပါတယ်အော်ထိုင်းနိုင်ငံကိုပြောပြီအဲ့ဒါတော့လက်မခံဘူးထိုင်းနိုင်ငံကမြန်မာစစ်ဘေးရှောင်တွေဘာတွေကိုကူညီနေတဲ့နိုင်ငံမင်းအောင်လိုင်းထိုင်းကိုပြောတော့ကျွန်တော်အဲ့ဒါတစ်ချက်နားထောင်နော် EU အဖွဲ့တွေနဲ့ PDF အမေရိကန်အကြမ်းဖက်တမားတွေကင်ဆောင်နေတဲ့ဆက်တည်ဆက်တည်ဒရုန်းတွေလက်နက်ခရမ်းတွေဟာအခုဆိုကအရင်မြစ်တွေကရရှိနေတာပဲဖြစ်ပါတယ်။ဟုတ်အဲ့ဒါဆိုရင်တော့ထိုင်းကိုပြောတာ MND TNL အကြမ်းဖက်တောင်းကျောက်တွေမှာ ਨੇ ဆက်ဆက်ဖို့တွေတုံးနေတဲ့ဒရော့ဘုံတွေရွှတ်တိုက်ဒုံးတွေဟာမြစ်ပညာရအစစ်မြစ်တင်ပြင်ဆင်ထားတဲ့ပစ္စည်းများဖြစ်ကြောင်းလည်းတွေ့ရှိရပါတယ်။သူတို့တုံးဆွဲနေတဲ့ဒရုန်းတွေဟာပြည်ပဈေးကွက်မှာဝယ်ယူရရှိနိုင်ပေမဲ့ဓာတ်ရုပ်ကိုပြင်ပကျေးစားမြစ်ပညာရှင်မနဲ့ပူးပေါင်းပြီးဒီပညာရအစစ်မြင့်တန်းတဲ့ဓာတ်တွေတဲဘက်မှာပုံမအတုံးဝင်အောင်ပြုပြင်ထားတာတွေကိုလည်းတွေ့ရှိရပါတယ်ဘုမသည်ဒုညတဖို့ဝမြအနေနဲ့ဒီလိုအကြမ်းဖက်တောင်းကျန်တွေကိုတက်ခတ်တဲ့အချိန်မှာရဲတပ်ပြည်သူတွေမထိခက်စေဖို့ချက်မှတ်ထားတဲ့ကာကွယ်ခုခံပိုင်ခွင့်အတွက်ထိတွေ့တက်ခတ်မှုစီမင်းများနဲ့အကြမ်းဖက်တောင်းကျန်မှုနှင်းနေဆိုင်ဟာတည်ငြိမ်မှုစစ်ဆင်ရေးအတွက်ထိတွေ့တက်ခတ်မှုစီမင်းများနဲ့ညီတက်နေတဲ့မြတ်ထိန်းသိမ်းသိသိဆောင်ရွက်ခဲ့ရပါတယ်ဟာဟောလာတမျိုးလုံးဘုံကျဲနေတာတော်တော်ထင်းထင်းသေးသေးဆောင်ရွက်နေတာတရွာလုံးပြီးချို့တာတော်တော်ထင်းထင်းသေးသေးဆောင်ရွက်နေတာမင်းအောင်လိုက်ဟာကဲကဲဆက်နားထောက်ကျွန်တော်တို့မြန်မာနိုင်ငံဟာတိုင်းဒေသမျိုးအလုံးလူတွေကစူးစီးမြောက်သူတွေရဲ့အကြမ်းဖက်တိုက်ပွဲခေါ်ဆောင်မှုတွေကြောင့်ဒီမိုစီဘွားဘွားတွေဂရေဒီနိုင်ငံရဲ့ကာကွယ်အင်အားယုံနေအောင်မိမိတို့နိုင်ငံပေါ်မှာစီးပွားရေးရပိတ်ဆို့တာတွေဂေါ်လာဟာသတင်းများဖြန့်တာတွေကိုညီတဲ့မျိုးစုံနဲ့တွဲဆောင်ခဲ့ကြတာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဓာတ်တွေကိုကြိုးစားဖြည့်ချင်းဆောင်ရွက်ပြီးနိုင်ငံစီးပွားတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်နိုင်ငံစီးပွားတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်လာရစီစစ်စံစီဘလော့ဘုံမပြောသေးဘူးပြောသေးနားထောင်ကြည့်အောင်ဘာဘာတွေလုပ်ခဲ့လဲဆိုတာတစ်ချက်နားထောင်ကြည့်အောင်နိုင်ငံစီးပွားကောင်းမွန်စေဖို့အတွက်ထုတ်ကွန်များစွာလိုအပ်တာကြောင့်ကုလထုတ်လုပ်ငန်းများပုဂ္ဂိုလ်များဆက်တဲ့တိုးတက်အောင်ဆောင်ရွက်သွားကြမှာလေဖြစ်ပါတယ်။ဒါကြောင့်အဓိကကြပြီးလက်စွပ်လက်ကမ်းရှိနေတဲ့ဇက်ကျွေးနဲ့မူမြူဟူအခြေခံနဲ့ကိုလိုဆွမ်းအောင်ကိုမိတင်ဆောင်ရွက်ချဖို့ပြောချလိုပါတယ်။ဟုတ်ဟုတ်ဟုတ်။ချက်ပြည်နယ်မြောက်ပိုင်းအခြေအနေနဲ့ပတ်သက်ပြီးပါလေတီဝိုင်းဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်ဟုတ်လား။တီဝိုင်းဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်ဆိုတဲ့ကောင်ကဟုတ်လို့ဖြစ်တယ်ဘလို့ဆန်စေးဘလောက်ဖြစ်သွားပြီစီစေးဘလောက်ဖြစ်သွားပြီ sorry ပါကျွန်တော်ကင်မရာဟိုဟာလေးမုံမဟုတ်ဘူးဟဲ့ကင်မရာနည်းနည်းလေးဟိုဟာသက်ကပ်ပြီးလိုက်နော်ကင်မရာနည်းနည်းဟိုဟာဖြစ်သွားဒေါ်လာစေးဘလောက်ဖြစ်သွားပြီဆန်စေးဘလောက်ဖြစ်သွားပြီဂျီပီခဲ့ပါလူကြီးတက်ဖို့ဝင်များနေနဲ့လက်ရှိနေရာများရဲ့ဒ
ုံချွေရေးနဲ့ဒါကြောင့်ခေလိုနေတဲ့ပြည်သူများဘေးအန္တရာယ်ကင်းရှိရေးကိုဦးစားပေးစဉ်းစားပြီးစုခေါင်ခဲ့ရတာလည်းရှိပါတယ်စုခေါင်ခဲ့ရတာမဟုတ်ဘူးဖပြေးတာလက်နဲ့ချတာရှင်းနေတော့အရှုံးပေးတာအညံ့ခံတာအလင်းဝင်တာဒါကို MNDA TNA လေးတောင်းချောင်သူပေါ်အောင်ဖော်ရည်နဲ့နောက်ကွယ်ကနေအဘေးအမြောက်ပြုတ်နေတဲ့ပြည်ရင်းပြည်ပကလောက်ကောင်တွေနဲ့ချိတ်ဆက်ပြီးသူတို့ခိုင်းစီတဲ့တိုင်မင်းကောင်ပြောတာမင်းကောင်ပြောရလားလောက်ပါဦးလားတိုင်မင်းအဲ့လိုတော့မပြောနဲ့တော့မစင်ညာမှာစကားပြောတယ်တတိရှိဗီဒီယိုကောခေါ်လိုက်ရှင်းတယ်နော်ခင်ဗျားရဲ့အလိုကြမြန်မာပြည်သူလူထုစိတ်မချမ်းမသာဖြစ်အောင်အင်းအားရွတ်လာအောင်ဘာရဖြတ်ချီတာတွေလှုပ်ဆောင်နေပါတယ်ကျွန်တော်အနေနဲ့လက်နက်ကန်ပြည်ပကကိုနိုင်ငံရေးရမဖြစ်ရှင်းပဲအကြမ်းဖက်တိုက်ခိုက်မှုနဲ့ဖြစ်ရှင်းနေမှုတွေကိုရင်ကျေးတဲ့လူအဖွဲ့အစည်းတစ်ခုအနေနဲ့လုံးဝလက်ခံလို့မရတာကြောင့်ဘုံရသူဖြစ်တက်မှတ်ပြီးချက်ပြည်တဲ့မြောက်ပိုင်းဒီတော့ကတော့မဟုတ်ပဲနိုင်ငံတော်ဟောင်းလုံးတည်ငြိမ်အေးချမ်းမှုပြန်လည်ရရှိတဲ့အထိဆက်လက်ကြိုးပမ်းဆောင်ရွက်တော့မှာဖြစ်ပါတယ်ခုကိုကကိုတော့ပြေးဖို့အထုတ်ပြင်းနေရတဲ့ကောင်ကကိုကကိုတော့ပြေးရတော့မှာမင်းဩလလလလညီမပြည်ကြီးတည်ငြိမ်အေးချမ်းမှုအသက်သွေးချွေးများယင်းဤပိဆက်ပြီးကျူးစာကာကွယ်ပြေးကြတယ်ခေတ်ဆက်ဆက်ကမြန်မာတပ်မတော်သားများနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့များပြည်သူစစ်တပ်ဖွဲ့ဝင်များနဲ့မြို့ကြီးစစ်တပ်ရှိတဲ့ပြည်သူများဟာမြန်မာပြည်ကြီးရဲ့ဥဆောင်လမ်းပြတဲ့ရွေးကောင်းတွေဖြစ်အမြဲတည်ရှိနေပါပါအမြဲတည်ရှိနေပါပါငါမိသားစုနဲ့ငါမိသားစုရဲ့နဲ့ငါရဲ့ကြီးပွားရေးအကျိုးစီးပွားတွေကိုတာဝယ်စောင့်ရှောက်ပေးတဲ့သူတွေကိုကျေးဇူးတင်ရှိနေပါပါဟုတ်တယ်နော်အတိမပြုဒေသအမှန်ရနေမှာဖြစ်ပါတယ်တော်ကီမြန်မာတပ်မတော်သားတွေရဲ့မှန်ကန်တဲ့စိတ်ဓာတ်ဇွဲမှန်ပြင်းပြမှုတွေကြောင့်နိုင်ငံတော်မှာလက်နက်ကန်အကြမ်းဖက်တဲ့ဒဏ်စီချုပ်ငြိပြီးပြည်ကြီးအေးချမ်းမှုတရားဝရီစုံမှုမှုအပြည့်နဲ့ပြည်သူတို့ရဲ့ပညာရေးကျန်းမာရေးနဲ့ဒုမှုစည်းဝါးဘဝတွေပြန်လည်တွတ်တက်မှုရရှိအောင်ဆောင်ပေးတော့ရမှာလေဖြစ်ပါတယ်ကျွန်တော်မြန်မာတပ်မတော်ဟာမြန်မာပြည်ကြီးလူ့လည်ရရှိဖို့တဲ့နိုင်ငံရတဖို့နေပြည်သူစစ်တပ်ဖွဲ့ဝင်တွေရင်ဆိုင်ကြော်ပြနိုင်စွာလေရှိကြပါတယ်ပြည်ကြီးစွာနဲ့ဝန်ဝန်ပေးကြဖို့လိုအပ်ပါတယ်တပ်မတော်နဲ့ရုပ်ကြီးပြည်သူလူထုရှိနေသည်မြတ်မြန်မာနိုင်ငံတော်ကြီးတည်တက်ခံမင်းနေရပါမယ်တည်တက်ခံမင်းအောင်လဲလှုပ်ဆောင်ပါမယ်စီလိုသောအင်အားနဲ့အမိနိုင်ငံတော်ကြီးကိုကာကွယ်ဆောင်ရှားပါစုခင်ဗျာ55မြို့သိမ်းပြီးပါနောက်တစ်လအတွင်းမှာမြို့ပေါင်း200လောက်သိမ်းဖို့ပြင်နေတယ်မန္တလေးလပခကြတော့မယ်စစ်တိုင်းတွေကိုပြိုနေပြီအဲ့တော့သူကဒီစကားတွေထွက်ပြောနေပြီအမှန်တော့သူ့လူတွေသူဂျင်းထဲတာပေါ့နော်တုံးမီရမလာတယောက်ဘုတ်ကြီးဟုတ်ကြီးဟာပြောတဲ့တင်းကိုအစုတ်တိချီရတဲ့အားလုံးကိုကျေးဇူးတင်ပါတယ်။တချီဝေးတော့ပြောနေတယ်။တော့ပါစကနတ်စကားထွက်တယ်။ဒါတော့အားလုံးကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒီနေ့ညတင်လာဒီလောက်ပါမယ်နော်။အစားဆုံးကြည့်ပြန်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နေ့လေတုန်းကလည်းတင်းနေမတင်ခဲ့နိုင်တဲ့အတွက်အားလုံးကိုအထူးပဲတောင်းပန်ပါတယ်နော်။ဟုတ်ကဲ့အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။